ရင်ကြောက်တာတော့ရောက်လို့ရှိရင်အဲ့လိုမျိုးသူတို့ကဘာမှမပြောဟိုခါတဲ့နှခါဝင်ပြီးပြီတို့အဲ့ဒါနောက်ဆုံးအခုဝင်နေတယ်အဲ့လိုမှမလုပ်တယ်ဘုဘောဆိုကျမတို့ကဒီကျမတို့နေနေမို့တော့ပတ်သက်ထားရတာကနေနေမို့တော့ပြောတာနေနေမို့ကသူတို့ကနောက်ခေါက်လာတော့မှမဟုတ်ဘူးအဲ့လိုမျိုးတက်ပြောရဲကျမတို့ဒုတိယခေါက်လာလို့ရှိရင်လည်းဒုတိယခေါက်လာတော့လည်းနေနေမို့လည်းပါတယ်အဲ့နေနေမို့လည်းပါတယ်ဆိုတော့ဒုတိယခေါက်လာတော့လည်းအမိမတော့ကျမတို့ပြောရတယ်လို့ပြောတာကျမတို့ကတော့နေမို့ကြီးတော့အခုဆိုတို့လာတာခါရှိပြီတော့အိမ်ပေါ်ထိဒါပြီးတော့အမေလည်းဆွေးနွေးရအောင်လို့အဲ့မျိုးဆိုတော့ကျမတို့တော်တော်မကောင်းဘူးလို့နေမို့တော်တော်နောက်ဆိုပြန်လာဖြစ်လာအောင်လို့လည်းဆန္ဒစတဲ့နေမို့တော်လည်းနောက်ခါတစ်တက်လိုက်ပေါ်လို့ရှိမကောင်းဘူးလို့အားကြောင့်နေမို့ကကျမတို့ဒါဝင်နေအကြောင်းကလည်းပြောပြပေးပါလို့နေမို့အဲ့လိုပြောတာအဲ့ဒီမှာနေမို့ကနောက်ခါလာမှာမဟုတ်ဘူးအဲ့လိုပဲကြံပြောရတယ်အဲ့ဒါလည်းရှိတယ်အဲ့ဒါနေပေါ့ဟုတ်အဲ့ဆိုတော့အခုနေနေတော့ထားဟိုပါအော်မင်းကတော့အဲ့ဒီနေတော့မှန်စားတော့သူ့ကိုပြောတော့ဆိုရင်ဟိုကဆက်ကြာလို့ပြောတာလို့ရှာကတော့ကမရလိုက်တဲ့မရနေဒီအိမ်ပေါ်ချင်းတော့ပါတယ်လေကျမတို့ကချင်းအချင်းချင်းဆိုတော့ဒီဒုတိယအခောက်ပထမအခောက်လာလို့ရှိရင်ကျမတို့ဘာမှမပြောဒုတိယအခောက်လာလို့ရှိရင်ကျမတို့ကတော့အဲ့မျိုးကိုရတော့တော့လည်းပြင်အားတော့ဒီခါလေးအေးအဘဘာဖြစ်လို့လဲဆိုတော့ဒီမျိုးကလည်းဒီမျိုးနေရာလေးဆိုတော့အခုသူတို့ဝင်လာကျတော့ဒီနည်းနည်းတော့ဆိုးတယ်ဆိုတာကျမတို့ကတော့အချင်းချင်းနဲ့သူတို့ကအဲ့လိုမလုပ်သေးဘူးနော်သူတို့ရောက်တယ်ကျမတို့အိမ်ပေါ်တယ်မှာသူတို့ကျမတို့မောင်မတော်နော်အမေကျမမောင်လေးပေါ့နော်သူတုံးလို့ဆိုတော့တကားလေးထားပြီးတော့သူတို့အယောက်20လောက်ရှိရအချင်းမှာကားစီးမှာမောင်လေးတွေရှိရအမှအချင်းမှာတယောက်ကဖတ်သူတို့ဟိုမောင်ဒီလာလို့ရှိရင်သူတို့ဖတ်အထက်ကထမင်းကြောက်လို့ရှိရကားမောင်းလေးကြောက်လို့ရှိရအဲ့တော့အိမ်ပေါ်တက်လာပြီးတော့ကျမတို့ဆိုအကုန်လုံးကျမဆိုတန်ရာလေးကြီးတာကိုသူတို့ကားလေးကျမတို့ဒီတိုင်းဖမ်းလာတော့ဖမ်းလို့မရလို့သူတို့ကကျိုးကားရလေးကျိုးရင်တော့လို့အကုန်လုံးချီတယ်ကျမလည်းချီကျမယုံတယ်ယုံလိုက်ကျမလည်းချီကျမမောင်လေးလည်းချီအကုန်လုံးချီပြီးတော့ကျမလည်းမင်းစကားရရရတယ်ဘလို့ကောင်းပါလဲမင်းရေးပြီးလာချင်လာတယ်ကျမမီတော့မှကျမပြောမှာပေါ်လာလို့ပြောတော့ကျမကိုကျိုးတော့ကျမမီကြောက်ဖြစ်တော့ကျမတော့ကျမဝိုင်းဆွဲပြီးတော့အိမ်ကနေအိမ်မှာဝိုင်းဆွဲပြီးတော့ကျမအရင်ထုတ်တယ်ကျမအဲ့ဒီမှာတောင်းလို့ဒီမှာဘူးပါမရှိရှိတယ်ကျမတို့အော်တယ်နော်အော်မကူတောင်းနေတယ်ကျွေးရအင်းရှက်တွေပဲဖက်ကြည့်ပြီးတော့ရှက်တွေပဲဖက်ကြည့်ပြီးဒီတိုင်းပဲကြည့်တာဘူးမလာဘူးကျမကူညီပါကြကြပါဦးဒီလိုလာတော့ကြတယ်လို့ပြောတယ်သူတို့အိမ်ပြဲတယ်လေဒီလိုမျိုးဖက်ကြည့်ဘာမှမလုပ်ဘူးအပြည့်လည်းဒီမှာလည်းပြရတဲ့အချောင်းပန်းချင်းရတယ်ဒီလိုပန်းချင်းရတယ်ဟိုကျမမောင်လေးတို့လည်းထိုးတယ်သူကဒီတိုင်းဖမ်းလို့မရဘူးကျမမောင်လေးကတော့ထိုးတယ်သူ9ရောက်တော့ပုံပြီးတော့လည်းကျမမောင်လေးဒီနေ့ပါတော့အဲ့ဒီမောင်လေးတို့လည်းထိုးလို့သူကအဖမ်းမခံနိုင်ဘူးဆိုမှပြန်ရုံအဲ့သူတို့ပြန်ထိုးလို့မရှိဘူးနော်လေသူတို့အော်ဝင်ပြီးထိုးတာအဲ့ကျမတို့မှရင်းနေရပါနဲ့သူကဘယ်လိုလုပ်ရလဲမသိခါတော့ကျမအရင်ဖမ်းသွားတော့သူတို့တို့ကျမကိုကြွတော့ကျမကိုခေါ်တော့အရင်ရုံလို့သူကမရောက်ခေါ်လို့မရတော့ရုံလေးခါကျတော့တခါလေးပြင်မှာကျိုးတိုင်းကလည်းအားရတိုင်းစမ်းတော့အားရတော့ကမှကျမလည်းချီပြီးမှတိုင်ရကြီးပဲဒီမှာအကုန်လုံးတိုင်ကျမလုံးဝချီပြီးတော့ကျမမျိုးတမျိုးမလုံးနဲ့ဒီမျိုးလုံးနဲ့ကျမကချင်းချင်းရှိတော့မလုံးတင်ဘူးဆိုတော့အဲ့လိုပြောတော့မရပါတယ်နောက်ကျတော့ကျမကားမှာထက်ပြီးတော့အဲ့ချိန်မှာအမေလည်းပြန်ထက်ဒီမှာပြန်ထက်ချင်တယ်ကျမဘယ်လိုလုပ်ရမှန်းပြခါကြအမေပဲဆွေးရမလို့အဲ့ကျမနောက်ကျခါတယ်ကျမမောင်လေး所以那里呢，哎呦，来谁呀？来谁没有什么上面去，什么忙了就给我抽来，就是我快点了，我一出你家爱情，我一出了这把对的，这把嘎这个你骗人的呀，这把我讲。如果没有打到面什么，我完全去嘛，你这个这把我嘎贴出来多，就嘎加密的嘛，多来的而且什么，加进来我们平民也看着，我们平民看什么，特别嘛，新多，新嘛这么特别嘛，好的嘛，哎，没有被这个好多。အဲ့ဒါတော့ဘယ်လိုလဲအောင်မရှိဘူး။သူတို့လည်းဆောင်းနေတယ်။ဆောင်းနေတယ်ဆောင်းအိမ်မှာမရှိဘူးအခု
ခေါက်ရှိပြီဆိုတော့အဲ့ဒါကျွန်မဟိုအဲ့တော့ကျတာလို့ပြောတော့နှာခေါက်ရှိပြီဆိုတော့ကျွန်မလည်းတင်းခါတယ်တော့ဘူးလို့နောက်ဆိုကျွန်တော်တရားဝင်နေလို့တော့ဆိုတိုင်းတယ်လို့တိုက်နေမှာတဲ့အဲ့လိုပြောတယ် စောင့်ကြည့်ဘူးလို့ပြောတာဘာလို့လဲဟုတ်